လေးစားမှုနဲ့ပတ်သက်ပြီးကျွန်တော် channel ထဲမှာဗီဒီယိုတစ်ပုဒ်တင်ထားပေးဦးတာရှိတယ် How to get respect from other people around you ဒီဗီဒီယိုထဲမှာဆိုလို့ရှိရင်လေးစားမှုရဲ့သဘောတဘာဝတွေနဲ့ကိုယ်ဘေးနားမှာရှိတဲ့သူတွေကိုယ့်ကိုလေးစားလောင်ကိုယ်ကဘယ်လိုနေထိုင်ပြောဆိုပြုမှုလုပ်ကိုင်ရမလဲဆိုတဲ့အကြောင်းတွေပြည့်ပြည့်စုံစုံရှင်းပြထားတယ်အဲ့တော့မကြည့်ရသေးဘူးဆိုလို့ရှိရင်ဒီဗီဒီယိုကျွန်တော် channel ထဲမှာတစ်ချက်ရှာပြီးကြည့်ကြည့်လိုက်ပေါ့ဒါပေမဲ့ကျွန်တော်လက်ခံအမှန်တရားတစ်ခုရှိတယ်အဲ့ဒါကလူရလို့ဖြစ်လာရင်တကူးကွေ့မှာတော့ကျွန်တော်တို့ကမလင်းမဆားလောက်တာတွေပြောတာတွေကြုံရမှာပဲဒါ part of the life ကျွန်တော်တို့ဘဝမှာကြုံကြုံမဲ့အရာကျွန်တော်တို့မှမဟုတ်လူတိုင်းလူတိုင်းကြုံရမှာကျွန်တော်တို့မလို့မလင်းမဆားလောက်ချင်ပါတယ်ကျွန်တော်တို့မလို့မုန်းပါတယ်ကျွန်တော်တို့မလို့တိုက်ခိုက်ချင်ပါတယ်ဆိုတဲ့သူတွေလည်းရှိဒီလိုမျိုးမလင်းမဆားလောက်တာတွေပြောတာတွေကြုံလာရပြီဆိုလို့ရှိရင်ဘယ်လိုဖြေရှင်းရမလဲအကောင်းဆုံးဖြေအောင်ဘယ်လိုဂရင်တွေရမလဲဆိုတဲ့အကြောင်းဒီဗီဒီယိုမှာကျွန်တော်ပြောပြမယ်နံပါတ်1ပထမဆုံးအနေနဲ့ကျွန်တော်တို့ recognize လုပ်ရမယ်ဘယ်လိုအပြုအမူတွေဘယ်လိုအပြောအဆိုတွေကကျွန်တော်တို့မလင်းမဆားလောက်တာလဲဒါကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းသိဖို့လိုတယ်တချို့သူတွေကပြောတယ်လုပ်တယ်ပေါ့မလေးမစားလုပ်တယ်မလေးမစားပြောတယ်ဆိုတော့သူတို့ကရည်ရွယ်တာမဟုတ်သူတို့ကစကားပြောတိုင်းပြောတိုင်းမှာသူတို့ရဲ့အုံနောက်နဲ့ပါးစပ်နဲ့မချိတ်တဲ့သူတွေရှိဒီလိုလူတွေပြောတဲ့စကားတွေကိုကျွန်တော်တို့ကလိုက်ပြီးတုံ့ပြန်နေမယ်ခံစားနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပုံရိပ်ကြီးကမကောင်းနိုင်ဘူးတချို့ကိစ္စသေးသေးလေးတွေရှိတယ်အဲဒီကိစ္စသေးသေးလေးတွေကိုကျွန်တော်တို့က over sensitive တွေလိုက်ဖြစ်နေမယ်ဆိုလို့ရှိရင်ရောအဆင်မပြေဘူးအဲ့တော့ဘယ်အရာတွေကကိုယ့်ကိုမလေးမစားလုပ်တာလဲဘလို့ပြုတ်မှုလဲဘလို့ပြောစကားတွေလဲဒါကိုကျွန်တော်တို့ရှင်းရှင်းလင်းလင်းသိဖို့လိုတယ်ပြီးတော့နံပါတ်1ဒုတိယအချက်အနေနဲ့ကျွန်တော်တို့တည်တည်ငြိမ်ငြိမ်ရှိနေဖို့အရေးကြီးတယ်ပြောတဲ့သူတွေပြောမှာပဲလုပ်တဲ့သူတွေလည်းလုပ်မှာအဲ့တော့သူတို့ပြောတဲ့စကားတွေသူတို့လုပ်တဲ့အလုပ်တွေမှာကျွန်တော်တို့လိုက်ပြီးတော့မှမတည်မငြိမ်ကြီးဖြစ်နေတယ် emotion တွေကမထိန်နိုင်ဘူးစိတ်တွေလှုပ်ရှားမယ်ဒေါသတွေထွက်မယ်ဝူဝါဝူဝါတွေလုပ်မယ်ဆိုလို့ရှိရင်အဆင်မပြေဘူးအခုကျွန်တော်စဉ်းစားကြည့်ရောဖြစ်ရတခုခင်ဗျားတို့ကပါတီတစ်ခုရှိတယ်ကျွန်တော်ဘိုက်တယ်ကျွန်တော်လာတယ်ပေါ့နော် invite လို့ကျွန်တော်လာတယ်ဒီချိန်မှာခင်ဗျားတငယ်ချင်းတယောက်ကနေမှကျွန်တော်မလင်းမဆားတစ်ခုခုပြောလိုက်ဒါကိုကျွန်တော်တို့ကထပြီးတော့ဒေါသတွေထွက်ပြီးတော့မင်းကဘာဖြစ်တယ်ညာဖြစ်တယ်ဝုန်းဝုန်းဆိုဒီပွဲကဘယ်လိုကြောင့်ပြတ်မှားတာတော့ခင်ဗျားတကယ်ကြီးမှားတာပဲဒါပေမဲ့ကျွန်တော်ဝုန်းဝုန်းနေဝူးဝူးတွေထလောက်လိုက်တဲ့အချိန်မှာကျွန်တော်ကြောင့်ပြတ်သွားတယ်နောက်ထပ်ခင်ဗျားတို့ပွဲတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်ဖိတ်ဖို့ခင်ဗျားတို့စဉ်းစားသွားပြီအာဒီကွာတုံတုံကိစ္စလေးကွာဒီအိမ်ပဲမသိလိုက်မသိပါသားပြီးသွားမယ်ဟာပဲဒါမှမဟုတ်အေးစေးပြောလို့ရတဲ့ဟာပဲဒီကောင်ထဖြစ်လို့အလုပ်ဖြစ်သွားနောက်ဒီကောင်ကမခေါ်နဲ့တော့ကျွန်တော်ပုံရိပ်မလှတော့ဒါကြောင့်မို့ကျွန်တော်တို့ကဘယ်သူတွေဘာပဲပြောပြောဘာပဲလုပ်လို့တတိငင်ငင်ရှိနေဖို့အရေးကြီးတကယ်လို့ဖြည့်ရှင်းရမယ်ဆိုလို့ရှိရင်လည်းတတိငင်ငင်ပဲဖြည့်ရှင်းကိုယ့်ရဲ့ emotion ကိုလွှတ်ထားပြီးတော့ဒေါသတွေထွက်တာမျိုးဝုန်းဝုန်းတွေထလောက်တာမျိုးဒါမျိုးအဆင်မပြေဘူးနံပါတ်3အချက်အနေနဲ့ကျွန်တော်တို့ကနားထောင်ပေးဖို့လိုတယ် active listening ပေါ့တစ်ဖက်လူပါပြောချင်တာလဲဆိုတာကိုကျွန်တော်နားမထောင်မသိနိုင်ဘူးတချို့ကိစ္စတွေကလည်းနားမထောင်လို့ပို့ပြီးတော့ကြီးသွားတာအပြင်မှာကျွန်တော်စကားများရတယ်ရန်ဖြစ်ကြတယ်တယောက်နဲ့တယောက်ကတော့ကဆတွေဖြစ်ကြတယ်ဆိုတဲ့ကိစ္စတွေကြီးနားမထောင်လို့ဖြစ်တာသူတို့အုံးအုံးတွေထလောက်တယ်ပြောတဲ့လူတွေကလည်းစွပြောနေသူတို့စကားတိုးအောင်ဆိုပြီးစွပြောဟိုဘက်ကအပြောခံရတဲ့လူကလည်းဘာမှမသိဘူးနားမထောင်ဘူးရောမေးပါပြောလို့ကြာပြီဟိုကောင်းလေးဟိုးနေဖြစ်ပြီးတော့ပြီးလေပြီးတော့ပြဿနာတိတ်တိတ်လေးကနေအကြီးကြီးဖြစ်ကုန်တရားရောက်ကကျွန်တော်တို့ကိုမလင်းမဆားလှုပ်လာပြီဆိုရင်တော့မှကျွန်တော်ကိုယ့်ကိုတင်ညောင်းတာပြီးလို့ရှိရင်ကျွန်တော်နားထောင်နေပါတယ်အေးစေးပြောပါဒါပဲကျွန်တော်ပြောဒါဆိုလို့ရှိရင်အတန်ကြဲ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 လေးဖြစ်လာစရာအကြောင်းမရှိတော်တော်များများသူတို့စကားတိုးအောင်ကြဲကြဲပြောတယ်မြန်မြန်ပြောတယ်ဒါပေမဲ့ကျွန်တော်တို့ကသူတို့ပြောတာကိုနားထောင်နေပါတယ်ဆိုပြီးသူတို့ပြောပြလိုက်တဲ့အချိန်မှာသူတို့ကိုယ်တိုင်းဒီလေစိတ်နှိမ့်ငယ်လျှော့ဒီကောင်ဒီငါပြောတာနားထောင်နေတာပဲငါအေးစေးပြောလို့ရတယ်လို့ပဲပေါ့ကို့ကိုမကျင်တဲ့ဘူးရှိရဆိုရင်တော့မှခမည်းပါခမည်းမကျင်တဲ့ဘာဖြစ်တယ်ညာဖြစ်တယ်ဒီလိုပြောအေးစေးကိုတွေကြားထဲမှာပဲပြီးသွားမှာ तू ပြောကျင်တာကို့ကိုပဲအဲ့ကို့နားထောင်နေရဆိုရင်ကိုတွေနှစ်ယောက်ကြားထဲနဲ့ပြီးသွားကို့ကနားမထောင်ဘူးအော်မေးဘာဖြစ်တယ်ညာဖြစ်တယ်လို့ဟိုကလည်းအကျဉ်းကြီးထားပြောဇက်တိရှုပ်ကိုအဲ့တော့ active listening ဒါတော်တော်အရေးကြီးပါတယ်ကျွန်တော်နားထောင်တတ်ဖို့လိုတယ်နံပါတ်၄အချက်မှာကျွန်တော်တို့ကဘာကြောင့်ဖြစ်ရတာလဲဆိုရဲဆို့ကိုစဉ်းစားဖို့လိုတယ်ပြီးရင်ကို့ကိုကိုပြန်ကြည့်ဖို့လိုတယ်အခုတရားရောက်ကကျွန်တော်တို့ကိုပြောလာပြီပြောလာပြီဆိုတဲ့အချိန်မှာဘာကြောင့်ဖြစ်ရတာလဲဆိုရဲဆို့ကိုကျွန်တော်တို့ကနားထောင်နေရင်လည်းစဉ်းစားလို့ရတယ်နားထောင်နေရင်လည်းစဉ်းစားတဲ့အချိန်မှာသူ့ဘာသာသူဖြစ်နေရလားသူ့ဘာသူဖြစ်နေရဆိုကျွန်တော်ရှင်းပြလို့မရဘူးကျွန်တော်လောက်တာမှားမနေဘူးလေအဲ့တော့ခင်ဗျားဘာသာခင်ဗျားဖြစ်တာခင်ဗျားတေးချာစဉ်းစားကြည့်ဦးဒါပဲသူ့ကိုပြောတခါလေကျရင်ကျွန်တော်တို့မှားနေတာလည်းရှိတယ်အခုကိုမမှားဘူးဆိုပြီးတော့အမြဲတမ်းယူဆထားလို့မရဘူးကိုမှားနေတာဆိုလို့ရှိရင်ဝန်ခံရဲတဲ့တတိရှိဖို့လိုတယ်ပြီးရင်တောင်းမှန်ရတဲ့တက်တည်းလည်းရှိဖို့လိုတယ်။ကိုမှားနေရဆိုလို့ရှိရင်ကျွန်တော်မှားတယ်ဟုတ်တယ်ဗျာ။ကျွန်တော်မှားတယ်ကျွန်တော်တောင်းမှန်ပါတယ်ပြီးပြီ။တကယ်လို့သူတို့မှားနေရဆိုလို့ရှိရင်လည်းခင်ဗျားဖြစ်နေတာကျွန်တော်ဒီလိုလုပ်တာကျွန်တော်လုပ်တာကမှန်တယ်ခင်ဗျားသေချာစဉ်းစားကြည့်ရော။ဒါမျိုးလေးနဲ့ပြီးသွားမယ်ကိစ္စရှိတယ်။အဲ့တော့နံပါတ်၄ချက်မှာကျွန်တော်တို့က source ပေါ့နော်။ဘာလို့ဖြစ်တာလဲဆိုရင် source ကိုစဉ်းစားကိုယ့်ကိုယ်ကိုယ်လည်းပြန်ကြည့်ကိုမှားနေရဆိုလို့ရှိရင်လည်းတောင်းမှမဟုတ်ဝင်မလေးနဲ့ဒီလိုမျိုးတွေပြောနေကျွန်တော်ရွှေပြည်တရားဟောတဲ့ပုံစံပေါက်တယ်။ဒါပေမဲ့တချို့ကိစ္စတွေဒီလုံးဝတုံ့ပြန်မှုမလို့အဲ့တော့ကျွန်တော်တို့မလင်းမစားလာလို့တယ်မလင်းမစားပြောတယ်ဆိုတဲ့အပိုင်းမှာလည်းကျွန်တော်နှစ်ပိုင်းခွဲလို့ရတယ်။တချို့အရာတွေဒီတုံ့ပြန်မှုမလို့တချို့အရာတွေဒီတုံ့ပြန်မှုလို့ရတယ်။အဲ့တော့တုံ့ပြန်မှုမလို့တဲ့အပိုင်းတွေကိုကျွန်တော်ပြောပြမယ်။အဲ့ဒီအပိုင်းမှာဘာတွေပါလဲဆိုလို့ရှင် minor case တွေပေါ့။တချို့ accident မတော်တဆပြောမိတာမျိုးလေးတွေ
တချို့ကိစ္စသေးသေးလေးတွေဒါလေးတွေကိုဆိုလို့ရှိရင်ကျွန်တော်တို့ကတုံ့ပြန်မှုမလုပ်ဘူးတုံ့ပြန်မှုမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုးလေးတွေလုပ်လို့ရလဲအခုကိစ္စသေးသေးလေးတစ်ခုဖြစ်တယ်ထားပါတော့အပေါ်မှာကျွန်တော်ပြောခဲ့တယ်လို့ခမားတင်ငယ်ချင်းနဲ့ခမားတို့ပါတီရှိတယ်ကျွန်တော်ပိုက်တယ်ကျွန်တော်လာတယ်အဲ့ချိန်မှာခမားတင်ငယ်ချင်းကကျွန်တော်ကိုမလင်းမဆားစကားတစ်ခုပြောတယ်ဘယ်လိုပြောမလဲဆိုတော့ဥမာပေါ့နော်ကျွန်တော်အရင်ရမ်းရှည်တဲ့ထက်မှာမပါဘူးအဲ့တော့ခမားတင်ငယ်ချင်းကဒီကိစ္စဒီအားနည်းချက်ကိုသူကနှိမ်ချင်တဲ့သဘောနဲ့ကျွန်တော်ပြောမယ်ခမားဟိုတနေ့ကဖနက်အမြင့်နေရောင်းတဲ့ဆိုင်မှာတွေ့တယ်ခင်ဗျာဘာသာလောက်တာလဲဆိုပြီးမေးပြီအဲ့ချိန်မှာကျွန်တော်ကမလုပ်ရမလဲကျွန်တော်ကရံဖြစ်လို့ရတယ်အဲ့ရောက်မင်းရောရဘယ်လောက်ရှိလို့မေးဒီစကားပြောရလဲဘာဖြစ်လဲညာပြရံဖြစ်လို့ရဒါပေမဲ့အဲ့လိုမျိုးမဖြစ်ချင်လဲလွယ်လွယ်လေးပထမဆုံးကျွန်တော်မလုပ်မယ်ဒီဥစ္စာဟာတာလုပ်လိုက်ဟုတ်တယ်ကျွန်တော်သွားဝယ်တာဗျာခင်ဗျာတင်ငယ်ချင်းကြီးကိုကျွန်တော်လက်ဆောင်ပေးမလို့ဒါဆိုခင်ဗျာလည်းသဘောပေါက်သွားကျွန်တော်ဒီကိစ္စတည်တည်လေးကိုကျွန်တော်ပားပြောင်းလုပ်လိုက်တာခင်ဗျာသဘောပေါက်သွားပြီဒီလိုမျိုးလေးဟာတာလေးနဲ့ဖြည့်ရှင်းလိုက်လို့ရဟာတာနဲ့မဖြည့်ရှင်းချင်နောက်တစ်ခုက ignore လုပ်လို့ရလုံးဝလှစ်လို့ရှိလို့ရမချားချင်အောင်ဆောင်လိုက်ပေါ့ခင်ဗျာဟိုနေ့ဖနက်ဆိုင်မှာတွေ့ရတယ်ဒါလည်းမသိအောင်ဆောင်ပြီးကိုပြောနေကြစကားလေးပဲဆက်ပြောလိုက်အဲ့ဒါဆိုသူ့မှသူတိတ်သွားမှာပဲလေအဲ့တော့ပထမဆုံးဟာသားနဲ့ဖြည့်ရှင်ဟာသားနဲ့မဖြည့်ရှင်ခြင်းဘူးဆိုရင်မသိကြအောင်ဆောင်လိုက်နောက်နောက်တစ်ခုကခွင့်လွှတ်လိုက်တချို့လူတွေကမိုက်ကြတယ်ဒီမိုက်တဲ့သူတွေနဲ့ရှင်ပြီးမိုက်လို့ရှိရင်ကျွန်တော်တို့ပဲလွန်ရကြမှာကျွန်တော်ကြားဦးတဲ့စကားပေါ်တစ်ခုရှိခွင့်လွှတ်ခြင်းဆိုတာကိုပြန်ပေးနိုင်တဲ့အကောင်းဆုံးလက်ဆောင်ပဲတဲ့အဲ့တော့သူတို့ခွင့်လွှတ်လိုက်တယ်ဆိုလို့ရှိရင်စကားနဲ့ရန်စဲပြဿနာလည်းမဖြစ်တော့ဘူးတချို့ကိစ္စတွေကြတော့လစ်လို့ရှိလို့လည်းမရအောင်ဟာသားလို့လို့လည်းမရအောင်ခွင့်လွှတ်လို့လည်းမရအောင်ဒီလိုကိစ္စတွေရှိမဖြစ်မနေရှင်းရမယ့်ကိစ္စတွေပေါ့အဲ့ဒီကိစ္စတွေမှာဆိုလို့ရှိရင်ကျွန်တော်ပထမဆုံးလောရမယ့်အရာကကိုရောက်နေတဲ့နေရာပတ်ဝန်းကျင်ကိုလေ့လာဒီနေရာဒီပတ်ဝန်းကျင်မှာရန်ဖြစ်လို့မရဘူးပွဲပြက်လို့မရဘူးကြည်ကြည်လောင်လောင်နဲ့ပြောလို့မရဘူးဆိုတဲ့ပတ်ဝန်းကျင်တွေရှိအဲ့ဒီနေရာတွေမှာဆိုလို့ရှိရင်ခင်ဗျားအများကြီးသတိထားပါအဲ့ဒါကြောင့်မို့ကျွန်တော်ပြောတာကိုယ်စိတ်ကိုငြိမ်အောင်ထားပါ stay calm ပေါ့နော်ကိုယ်စိတ်ကိုငြိမ်အောင်ထားပါဆိုတာအဲ့ဒါကြောင့်မို့ပြောတာကိုလုံးလိုက်လို့အုံအုံဖြစ်ပွဲပြက်သွားရင်ကိုပဲနာမည်ပြက်အဲ့တော့ပထမဆုံးကိုယ့်ရဲ့ location ကိုကြည့်ကြည့်ပြီးသွားလို့ရှိရင်ဖြစ်နိုင်လို့ရှိရင် private မှာစကားပြောပါ private မှာစကားပြောဖို့ဆိုတာလဲထင်သလောက်တော့မလွယ်ဘူးပေါ့လေအရောမင်းနဲ့မင်းကောင်မလေးမစားလို့တော့ကွာမင်းနဲ့ကောင်နဲ့ဟဲ့အောင်နေရာတော့စကားပြောမယ်အခုထွက်ခဲ့ဆိုပြီးသွားလို့လို့မရဘူးအဲ့တော့ဒီနေရာမှာအရေးပါတဲ့သူဒါမှမဟုတ်အရာရောက်တဲ့သူတယောက်ယောက်ကိုခေါ်ပြီးလို့ရှိရင်ကျွန်တော်စကားပြောလို့လို့ဒီကောင်ဒီလိုပဲဆက်ပြောနေတယ်ကျွန်တော်သီးခံလို့မရတော့ဘူးဆိုတော့ခင်ဗျားလိုက်ခဲ့ပါဒီကောင်ကိုလည်းခေါ်ခဲ့ကျွန်တော်တို့ AAC စကားသွားပြောမယ်ဒီနေရာမှာအုံအုံဖြစ်လို့တော့မရဘူးအဲ့လိုမျိုးစကားကို private မှာပြောဖို့လို့ private ရောက်တယ်ဆိုလို့ရှိရင်ခင်ဗျားပြောရမယ်အရာဒီခုနကခင်ဗျားပြောနေတဲ့ဇကားတွေဒီကျွန်တော်ကိုလုံးဝမလေးမစားလုပ်တယ်ဒါတော့သူသိအောင်ပြောဖို့လိုတယ်ခင်ဗျားပြောနေတဲ့အရာတွေခင်ဗျားလုပ်နေတဲ့အရာတွေကျွန်တော်မလေးမစားလုပ်တယ်လို့ဖြစ်နေတယ်ခင်ဗျားမှဘာမကျင်တဲ့ချက်ရှိလဲကျွန်တော်ဘာများမှားတာလုံးမိလဲဒါကိုခင်ဗျားသေချာပုံဝင်လွယ်လွယ်စဉ်းစားမှာဒီဥစ္စာဒီ boundary တစ်ခုတတ်မှတ်တာလို့ခေါ်တယ်ဒီအရာတွေကိုလက်မခံနိုင်ဘူးဆိုတော့သူသိအောင်ပုံဝင်လွယ်လွယ်ပြောပြဒါကကျွန်တော်တို့တတ်မှတ်ထားတဲ့ boundary ပဲအဲ့တော့ဒီလိုမျိုးပြောပြပြီးရင်နောက်မှာသူတို့ကဆက်လုပ်နေသေးလားကျွန်တော်ကြည့်ရမယ်ကျွန်တော် follow လုပ်အောင်ပြောပြပြီးဆိုတော့မှတချို့လူတွေဆက်လုပ်နေအောင်ပါဆက်ပြောနေအောင်ပါဆက်လုပ်ဆက်ပြောနေမယ်ဆိုလို့ရှိရင်ကျွန်တော်လုံနိုင်တာဒီတစ်ခုပဲရှိတော့တယ်အဲ့ဒီကြောင့်မပြောပြခင်မှာကျွန်တော်ခင်ဗျားတို့တစ်ခုစဉ်းစားစေချင်တယ်အခုရေတံမှုတစ်ခုခင်ဗျားလမ်းပေးမှာပွဲတယ်ဈေးတစ်မျိုးအခုဟိုတယ်တစ်ခုရောက်ပါတယ်ခင်ဗျားတို့ဈေးတစ်မျိုးဟိုတယ်ရင်းတူတော့မှ5 star hotel ရောက်ဝင်ဈေးရတစ်မျိုးအဲ့ရနေလုံပြီးခင်ဗျားလေးရင်ပြန်ပေါ်ရောက်သွားတယ်ဆိုဈေးရတစ်မျိုးဒါရေတံတူတူပဲအဲ့တော့အရာဝတ္ထုတစ်ခုရဲ့တန်ဖိုးကကိုရောက်နေတဲ့နေရာပေါ်မူတည်ပြီးတော့ပြောင်းလဲသွားတာအခုခမားဒီပတ်ဝန်းကျင်မှာခမားကိုတန်ဖိုးမထားဘူးခမားကိုမလေးမစားလုပ်တယ်ဆိုရင်ခမားလုံနိုင်တာဒီတစ်ခုပဲရှိတော့တယ်ပတ်ဝန်းကျင်ကိုချိန်ပလိုက်လူတွေကိုခမားပြောင်းလဲလို့မရဒါပေမဲ့ခမားပြောင်းလဲလို့ရတာဒီပတ်ဝန်းကျင်ကိုတန်ဖိုးမသိတဲ့ပတ်ဝန်းကျင်မှာခမားဆက်နေနေမယ်ဆိုရင်မလေးမစားလုပ်တဲ့ဟာတွေကခမားကြုံလာမှာပဲအဲ့တော့ပတ်ဝန်းကျင်ချိန်နိုင်ဖို့ကိုစူးစမ်းပုံမှန်ကျွန်တော်ပြောခဲ့တယ်လို့ပဲဒီလိုမလေးမစားလုပ်ခံရတယ်ပြောခံရတယ်ဆိုတော့ကျွန်တော်တို့မှမဟုတ်လူတိုင်းကြုံရမှာသုံးလောကထုတ်တာမြတ်စွာဘုရားတော်မှာမလေးမစားလုပ်တဲ့သူတွေအတိုက်ခံနေအများကြီးရှိခဲ့တာကျွန်တော်တို့ဒီဖျားလောက်လည်းမြင့်မြန်နေတာမဟုတ်ဒီနေထားမှာကိုကိုကိုလည်းအရန်ကြီးအထင်ကြီးပြီးတော့ငါမမားနိုင်ဘူးငါ့ကိုလာပြောတဲ့ကောင်တွေငါပြန်တိုက်ခိုက်လိုက်မယ်ဆိုတာမျိုးအမြဲတမ်းကြီးကျွန်တော်တို့စိတ်ထဲမှာထားနေလို့မရဘူးကျွန်တော်တို့လောက်မှာဒီသူတို့ပြောလာတဲ့အချိန်မှာကိုယ့်ရဲ့ emotion ကိုတက်နိုင်ဆုံးထဲတက်နိုင်ဆုံးထဲပြီးသွားလို့ရှိရင်ဘာကြောင့်ဖြစ်ရတာလဲဒီ source ကိုစဉ်းစားပြီးတော့ကိုမားနေတယ်ဆိုလို့ရှိရင်လည်းတောင်းပါတောင်းမှမဝင်မလေးနဲ့ပြီးတော့တုံ့ပြန်မှုမလို့တဲ့ minor case လေးတွေဆိုလို့ရှိရင်ကျွန်တော်ဟာတာလေးလှုပ်လိုက်ဒါမှမဟုတ်လို့ရှိရင်လည်းလုံးဝ neglect လုပ်ထားလိုက်ပြီးတော့မဟုတ်လို့ရှိရင်လည်းခွင့်လွှတ်လိုက်အဲ့တော့တုံ့ပြန်မှုလိုတဲ့ဆိုတဲ့ကိစ္စတွေမှာလည်းကို location တွေပေါ့နော်ကိုကူပဲရောက်နေလေဒီနေရာဒီပတ်ဝန်းကျင်ကိုလေ့လာပြီးလို့ရှိရင်အတက်နိုင်ဆုံး private မှာစကားပြော private မှာစကားပြောကိုဒါတွေကိုမကြိုက်ဘူးဆိုတဲ့ boundary ပေါ့နော်ကိုတတ်မှတ်ထားတဲ့ boundary ကိုလည်းသူတို့သိအောင်လုပ်တကယ်လို့သူတို့ကလိုက်မလို့ဘူးမလိုက်နိုင်ဘူးကိုဒီတိုင်းပဲဆက်ပြီးတိုက်ခတ်မြဲတိုက်ခိုက်နေရပြောမြဲပြောနေရဆိုလို့ရှိရင်ကျွန်တော်ဒီ environment ကိုချိန်ရမှာဒါပဲကျွန်တော်လုပ်နိုင်တာရှိကျွန်တော်ဆိုလို့ရှိရင်ဒီ channel မှာဘယ်မလင်းမဆလောက်တာလဲအများကြီးကြုံရတယ်ကျွန်တော်ဗီဒီယိုတစ်ပုဒ်မှာကျွန်တော်ပြောခဲ့တယ်ကျွန်တော်ရဲ့ girlfriend နဲ့ပတ်သက်ပြီးတော့ဗောနော girlfriend ကကျွန်တော်အရင် supportive မဖြစ်ဘူးအဲ့တော့
ဒီဥစ္စာကိုကျွန်တော်ငကိုတော့ဆော့ဆော့တော့မသိခဲ့ဘူးဆိုပြီးတော့ကျွန်တော်ညီငယ်တွေတတိထားအောင်ကျွန်တော်ပြောပြတယ်ပြောပြတဲ့အချိန်မှာဒီဥစ္စာကိုကျွန်တော်ဘလို့ပြန်သုံးလာလဲဆိုတော့ကျွန်တော် against ပြန်သုံးလာတယ်ခင်ဗျားတွေးကြုံကြီးကဗျာနွားကြလိုက်တာဗျာတို့ဟောတဲ့တက္ကသိုလ်မှာဘောကံပြီးတော့ရေးစားအားပေးမခံရတဲ့ကောင်းကြီးလာဘာညာဆိုပြီးတော့ဒါတော့ကျွန်တော် channel ထဲမှာပဲကျွန်တော်ဗီဒီယိုကြည့်နေတယ်ပဲကျွန်တော်မလေးမစားလုပ်ဟုတ်တယ်ကျွန်တော်ဝန်ခံတယ်ဟုတ်တယ်ဒါပေမဲ့ဒီဥစ္စာဒီဝမ်းနေเสียမှာမဟုတ်ဘူးဒါပေမဲ့ငါဒီဒီအမှန်တရားတွေငါမှာဖြစ်ခဲ့တယ်ငါလက်ခံတယ်ကျွန်တော်ဒီအမှန်ပုံဝင်လင်းလင်းပြန်ပြောသူတို့ရဲ့စိတ်ကိုကျွန်တော်တို့မပိုင်ဘူးလူတွေကိုကျွန်တော်တို့ပြောင်းလဲလို့မရအဲသူတို့ပြောချင်တာပြောလို့စီသူတို့ကိစ္စသူတို့ဘက်မှာဖြစ်နေတာဆိုလို့ရှင်ကျွန်တော်ဘာမှရှင်းပြစရာမလိုဘူးဟုတ်လက်ခံလိုက်ပါဖြစ်လေပြီးသွားတော့ဒီတိုင်းပဲအဲ့တော့ဒီ channel ထဲမှာရှိရကျွန်တော်ညီကိုမောင်နှမတွေပဲပေါ့နော်ကိုမလေးမစားလှုပ်လာတာမျိုးတွေကြုံလာမယ်ကြုံလာတယ်ဆိုတဲ့အချိန်မှာကိုကအကောင်းဆုံးအေးအေးဆေးဖြည့်ရှင်းသွားနိုင်ဖို့ဒီဗီဒီယိုလေးကနေအများကြီးအကူအညီပေးမယ်လို့ကျွန်တော်ပြောလင့်ပါတယ်ဆိုတော့ထုံးစံတိုင်းပဲ stay positive to the whole world and make happen